KNU ထိန်းချုပ်နယ်မြေတွင်မှစစ်ရေးအခြေအနေတင်းမာနေပြီးစစ်ကောင်စီဘက်ကဒေသခံတွေပေါ်လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးနဲ့ပစ်ခတ်တာတွေမကြာခဏလှုပ်ဆောင်နေပါတယ်။ဒီသတင်းကိုတော့ဟန်နာကပေးပို့ထားပါတယ်ရှင်။ကရင်မြို့သားစီယုံ KNU ထိန်းချုပ်နယ်မြေကတမဟာရီနဲ့စစ်ကောင်စီတို့ကြားစီရီအရာတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်ကဒေသခံတွေအပေါ်လေကြောင်းတိုက်ခိုက်တာနဲ့လက်နက်ကြီးပစ်ခတ်မှုတွေလုပ်တာဟာမကြာခဏဆိုသလိုကျူးလွန်နေတာပါ KNU တမဟာသုံးနယ်မြေဖြစ်တဲ့ဂူတိုင်းညောင်လေးပင်ခိုင်မှာစီရီအရာတိုက်ပွဲအများပြားဖြစ်တဲ့ဆိုတာထက်လက်ရှိစစ်ကောင်စီရဲ့လှုပ်ရှားမှုအပေါ်မှာလည်းအများကြီးအခြေခံကတမဟာအသီးသီးကလည်းသူတို့အာသာချက်နဲ့သူတို့ရှိကြပြီးလုံဆရာရှိရာတွေကိုလက်စနစ်တကျလှုပ်ဆောင်နေတယ်လို့ KNU ပြောခွင့်ရကပြောပါတယ်တိုက်ပွဲမရှိပဲကြေးရွာတွေကိုလက်နက်ကြီးတွေပစ်နေတယ်ဆိုတာကလည်းပဲသူတို့ရဲ့လူအင်အားအရာရှေ့ထွက်ပြီးတော့ရှင်းလင်းရမယ့်နေရာတွေမှာသူတို့တိုက်အင်အားတွေမလုံလောက်မှုပြဿနာကြောင့်လက်နက်ကြီးနဲ့အဝေးကနေလှမ်းပြီးတော့ပစ်ခတ်တဲ့ပစ်ခတ်ချင်းချောင်းတဲ့လုံရက်ကိုအစီအစဉ်တွေကိုသူတို့စီမံဆောင်ရွက်နေတာဖြစ်ပါတယ်စစ်ကောင်စီရဲ့တပ်တွေကတော့ကျွန်တော်တို့ပြည်သူတွေကိုလက်နက်ကြီးနဲ့လှမ်းပြီးပစ်တာတွေဘာတွေချင်းချောက်တာတွေလောက်တဲ့ဆိုတာကဒါကသူတို့ရဲ့သဘောထားနဲ့ policy ပဲဖြစ်ပါရခင်ဗျကျွန်တော်တို့ဘက်ကတော့အမြဲတမ်းပြည်သူလူထုကိုဒီခိုက်နှိမ်နာမှုနည်းနိုင်ခင်ဗျနည်းအောင်ကျွန်တော်တို့ရဲ့သဘောထား policy ရှိတဲ့အပေါ်မှာကျွန်တော်တို့ညှင်ညာရခြင်းဖြစ်တဲ့ဆိုတာတော့ကျွန်တော်တို့တိကျပြောချင်ပါရခင်ဗျတခါတည်းမှာကျွန်တော်တို့လိုအပ်တဲ့ပြည်သူတွေလိုအပ်တဲ့ထောက်ပံ့ကူညီမှုလုပ်ငန်းတွေကိုလည်းပဲကျွန်တော်တို့ဆင်ဆက်မပြတ်ကျွန်တော်တို့ကြိုးစားဆောင်ရွက်နေရဆိုတာကိုလည်းထပ်လောင်းပြီးတော့အသိပေးချင်ပါရခင်ဗျလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးတိုက်ခိုက်မှုတွေကြောင့်ဒေသခံပြည်သူတွေဟာထွက်ပြေးတင်းရှောင်ရတဲ့အခါစစ်တပ်ရဲ့ခလုံလောက်မှုမရှိတာနဲ့ကျမကြီးအတွက်စီဝါလုံလောက်မှုမရှိဘူးလို့ကရင်လူအခွင့်အရေးအဖွဲ့တွေစီကသိရပါတယ်စစ်ရှောင်တွေဟာအကြောက်တရားဝင်ကစိတ်ပိုင်းဆိုင်ရာလုံခြုံမှုမရှိဘဲနေကြရပြီးလူအပ်တဲ့စစ်တပ်ရဲ့ခစီဝါတွေကိုလူသားချင်းစာနာထောက်ထားရဲ့အစုအဖွဲ့တွေအနေနဲ့ထွက်ပြေးတင်းရှောင်နေရတဲ့ဒေသခံတွေကိုချိန်နဲ့တပြင်းညီပြည်စုံလုံလောက်အောင်ပြီးနိုင်ဖို့လက်လန်းမိနိုင်ခြင်းရှိတာကလက်နက်ကြီးတိုက်ခိုက်မှုနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ထွက်ပြေးတင်းရှောင်နေရတဲ့ပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲဖြစ်ပါတယ်။ပြည်သူတွေအနေနဲ့သူတို့ကိုဆန့်ကျင်တဲ့တခြားအစုအဖွဲ့တွေကိုပေါ့နော်အဲ့လိုမျိုးထောက်ပံ့နိုင်စွာမရှိအောင်ရခြင်းဒီချက်လေးကလူမျိုးဟာပုံစံလူမျိုးနဲ့ဒါသူတို့ကတော့လုပ်နေတဲ့သဘောပဲဖြစ်တယ်ပေါ့နော်တစ်ထက်ကရှိနေဆိုလို့ရှိနေဒီလိုမျိုးလောက်ဆောင်နေခြင်းဟာပြည်သူလူထုပြည်မှာတိုက်ဆိုင်နေခြင်းဟာဆိုလို့ရှိရင်မရှိတဲ့လူခွေရှုဖမှုမြောက်တယ်လို့ဒါဟာလည်းပဲဒါနိုင်ငံသားလူပါချင်းဆန္ဒထားတာမျိုးကိုနည်းဒါစီရသွမှုကိုရှိလို့ရကြောင်းနေတာကိုတော့ဒါကျွန်တော်ရှိရှိနေနေနေတွေ့ကျင်းပြည်နယ်တွင်းမှာတမဟာ3တမဟာ5တမဟာ6တို့မှာလေကြောင်းတိုက်ခိုက်မှုတွေမကြာခဏတွေ့ရပြီးစစ်ကောင်စီတပ်တွေကလေကြောင်းတိုက်ခိုက်မှုမလုပ်ခင် drone နဲ့လာရောက်ကင်းထောက်တာနဲ့ကြီးရွာတွေအပေါ်မှာလေရင်နဲ့မကြာခဏလာဝဲတာတွေရှိတယ်လို့ဒေသခံတွေစီကသိရပါတယ်စစ်ကောင်စီကပြည်သူတွေကိုရန်တူလိုသဘောထားပြီးလက်နက်အကူနဲ့ပြည်သူတွေကိုအနိုင်ကျင့်ရန်တမ်းပစ်ခတ်နေတာဖြစ်တယ်လို့ဆိုပါတယ်KNU တမဟာရီမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံတွေရဲ့နေအိမ်၊ဘာရာရဲ့အဆောက်အုံ၊စာတင်ကျောင်းနဲ့အိမ်မွေးတိရစ္ဆာန်တွေလည်းပျက်စီးဆုံးရှုံးခဲ့ရတာပါ။ KNU နေမြေအတွင်းကတမဟာ9ခုလုံးမှာစစ်ရှောင်ဦးရေ9သိန်းအထက်ရှိကအော်တိုဘာလအတွင်းကစစ်ကောင်စီတပ်တွေရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပြည်သူ2ဦးတိဆုံးခဲ့ပြီးလက်နက်ကြီးပစ်ခတ်မှုကြောင့်3ဦးတိဆုံးခဲ့တယ်လို့ KHRG ရဲ့စစ်တမ်းအရသိရပါတယ်။ကျွန်မဟန္နာပါ။